အလုံးမဲမင်္ဂလာပါရှင် The Black Cat Channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့ပြောပြပေးမှာတော့စာရေးဆရာလူမြန်မာရဲ့မလေးရှားကဘင်္ဂါလီစောက်ထိုးကောင်ဆိုတဲ့ဖြစ်ရမှန်ဇာတ်လမ်းပဲဖြစ်ပါတယ်အခုဇာတ်လမ်းလေးမစခင်ကျမတို့ရဲ့ Channel လေးကိုလည်း Subscribe လုပ်ပေးသွားကြပါအောင်ရှင်တရေတစီတွေကအများအပြားသူတို့အရှင်တန်နေထိုင်ခဲ့ရပတ်ဝန်းကျင်မှာပဲတယ်လွန်ပြီးနောက်မှာလေသွာလာချက်စားနေထိုင်တတ်ကြပါတယ်မြန်မာတွေရဲ့မိယိုးဖလာအယူအဆကတော့ရက်လက်ဆုံးမတွတ်မီအထိတေသူရဲ့ဥညင်ကအိမ်ထဲမှာနေထိုင်နိုင်တယ်လို့ယုံကြည်ယူဆကြပါတယ်ဒါကြောင့်ရက်လက်ညအိမ်တကားပေါ့ဝါမှာတဲခင်းပြီးချထားပါကဥညင်အပြင်ထွက်သွားရတဲ့ခြေရောက်ကိုတွေ့နိုင်ပါတယ်လေဒါကလည်းအယူအဆတည့်ရဖို့ကွယ်လွန်သူရဲ့ဥညင်ကကုတုအကုတုကံအလျောက်ဘဝတည်တခုကိုကူးရမယ်ဒါမှမဟုတ်ရင်တော့တရေတစီဘဝကိုရောက်ရပြန်တယ်ညာတော့အဖြစ်မိမိရဲ့သာသမီခင်ပွန်းမိန်းမဥစ္စာပစ္စည်းစသည်တို့စိတ်မချဆွဲလန်းစိမ့်နဲ့တေသူတွေကတရေဘဝကိုရောက်ရရှာတယ်။သူတို့ကိုတန်ရည်တို့မိသားစုတွေအနေနဲ့အိမ်ထဲမှာနေထိုင်ခွင့်ပြုလို့မရပါဘူး။တေသူရဲ့ဝိညာဉ်အားနည်းနေစမှာမတည်တာပဲ။အချိန်တစ်ခုကြာလို့ဝိညာဉ်ကအားကြီးလာတာနဲ့တရေတစ်စည်ကြီးတွေဖြစ်လာပါပြီ။အကောင်ကအကြီးလာမယ်။အမွေးအမြင်တွေကရှိလာမယ်။ပတ်သက်ကနေအဆွဲပေါက်လာမယ်။ခက်တဲ့တွေခြွန်ထက်ရှည်မြက်လာမယ်။အဲ့လိုအချိန်ဆိုရင်သူတို့ရဲ့အနန္တကလည်းပြောင်းသွားပြီ။မိမိရဲ့အရင်ဘဝကအမိသားစုဆိုတာကိုသိမနိုင်စွမ်းမရှိတော့ပဲပြန်ပြီးဒုက္ခပြီးလာကြပါတယ်။ဒါကြောင့်မို့လို့ကွယ်လွန်သူရဲ့ဝိညာဉ်ကိုခုနှစ်ရက်တာအိမ်ထဲမှာနေခွင့်ပြုရခြင်းပါ။နောက်ပိုင်းမှာမိမိရဲ့ကွယ်လွန်သူမိသားစုဝင်မချွတ်လွတ်သေးဘူးဆိုတာကိုတနည်းနည်းနဲ့သိကြလို့ဖြစ်စေမချွတ်လွတ်ပဲရှိနေမှာကိုစိတ်ပူကြလို့ဖြစ်စေတန်ရည်သူမိသားစုကသူ့အတွက်ရည်စူးပြီးတလားပြည့်တစ်နှစ်ပြည့်ငါးနှစ်ပြည့်စသဖြင့်ပြုလုပ်ပေးခြင်းကလွန်စွာကောင်းမွန်တဲ့ဒလေးတစ်ခုလို့ဆိုရမှာပါပဲ။ဒီနေရာမှာအလင်းတင်လို့ကျွန်တော်မျက်စိရှိမှာစုံခဲ့မှုတဲ့ဖြစ်ရတဲ့ခုကိုပြန်ပြောပြပါမယ်။အရှင်ကလည်းကျွန်တော်ပြောပြသူပီတာဆက်လန်တခုပါပဲ။လင်မယားနှစ်ယောက်ရှိပါတယ်။သူတို့မှာသမီးလေးတစ်ယောက်ပဲထွန်းကားခဲ့တယ်။ဖြစ်စဉ်တော့သူတို့ရဲ့တူဦးသေးတော်သမီးလေးကအသက်၅နှစ်လောက်မှာဆုံးမသွားခဲ့ရပါတယ်။လင်မယားနှစ်ယောက်လုံးအယူကြီးတွေလိုဖြစ်ပြီးကွယ်လွန်သွားပြီဖြစ်တဲ့သူတို့သမီးလေးကိုအိမ်ထဲမှာနေချင်နေဆိုပြီးခွင့်ပြုထားကြတယ်။အဲဒီနောက်ပိုင်းအိမ်ထဲမှာကလေးရေတံတွေပြေးလွှားတံတွေပေါ်မဆာခဏစားရတတ်ပါတယ်။သူတို့ကတော့အဲ့ဒီအတန်တွေကိုပဲသူတို့သမီးလေးအလန်းပြေဆိုပြီးပျော်နေကြတာပေါ့ဒီလိုနဲ့ဒီနေ့လောက်ကြာပါပါတယ်အဲ့ဒီအချိန်မှာသူတို့လင်မယားလေးယောဂရေလို့မေမေရရပြဆရာမရှိပဲကိုခန္ဓာကပိန်ကြီးဆောက်ကလာပါတယ်တရက်တော့မိန်းမဖြစ်သူကအဲ့ရပေါ်မှာလဲနေတော့အခန်းတော့မှာသူ့ကိုစိုက်ကြည့်နေတဲ့သမီးဖြစ်သူရဲ့ဝိညာဉ်ကိုတွေးလိုက်ရပါတယ်အရက်ကအရှိတီအမွေးအမြင်တွေနဲ့တရေမစီဖြစ်နေပါပြီအဲ့ဒီတော့မှအရန်ကိုလက်နွားခဲ့ရပြီးသူ့ယောက်စားနဲ့တိုင်ပင်ကဆရာပြင်းစားတော့တယ်ဆရာရောက်လာပြီးစစ်ဆေးကြည့်တော့သူတို့တမီးလေးကတရေမကြီးဖြစ်နေပြီဖြစ်ပြီးတိမ်ထဲမှာနေတဲ့သူတို့တွေသားတွေကိုစပြင်ဝါမျိုးစားတော့စားပြုတ်နေပါပြီအဲ့ဒါကြောင့်လေသူတို့လင်မယားမှာတစားထက်တစားပိလီဆောက်ကလာကြတာပေါ့နောက်ဆုံးတော့သူတို့တမီးတရေမောက်ဆရာရီအားကိုနဲ့အိမ်ရနေအတင်းကျပ်နေလိုက်ကြတယ်သူတို့ရဲ့မလောက်တင်တာကိုလောက်ကင်ခဲမှုကြောင့်သူတို့တမီးလေးရဲ့ဝိညာဉ်ကဒုက္ခရောက်ခဲ့ရပါတယ်ဘယ်လောက်ချစ်ချင်ဘဝမတူတော့ရင်ဒါမျိုးပဲတော့မှမလောက်ပါနဲ့အရင်တင်းလို့ရေးတာပါအခုပြောပြမှာကတော့မလေးရှားကိုရောက်နေတဲ့ကျွန်တော်ရဲ့အစားဖက်ပရိုဂျက်တူပြောပြတဲ့ဖြစ်ရမယ်ဇာတ်လမ်းလေးပေါ့သူတို့ကတမိသားစုလုံးမလေးရှားမှာအလုပ်သွားလုပ်နေကြတာပါနှစ်တည်တော့အတော်ကြာခဲ့ပါပြီသူတို့နေထိုင်တဲ့မြို့ကသူတို့အိမ်ရဲ့6ဆောင်မြောက်အိမ်မှာဘင်္ဂလားဒေ့ရှ်ကနေမလေးရှားမှာအလုပ်လာလုပ်တဲ့ဘင်္ဂါလီတွေနေကြပါတယ်ဒီလိုနဲ့တရက်တော့သူတို့ထဲမှာရှိတဲ့ဘင်္ဂါလီတယောက်ကအိမ်ရှိဧခံမှာစိုးဆဲချပြီးတက်တည်သွားခဲ့ပါတယ်အဲ့ဒီကိစ္စဖြစ်ပြီးဘင်္ဂါလီတွေလည်းပြောင်းသွားကြပါတယ်သူတို့ပြောင်းသွားပြီးတိတ်မဆာခင်ပါပဲအဲ့ဒီအိမ်ကိုမြန်မာအလုပ်သမားတစုကငားလိုက်ကြပါတယ်သူတို့နဲ့အတူကိုဝန်ဆောင်အမျိုးသမီးတဦးလည်းပါလာပါတယ်အက်စားလေးတွေကအိတ်ခမ်းမှနေပြီးကိုဝန်ဆောင်အမျိုးသမီးနဲ့သူမရဲ့အက်စားကတော့အိတ်ခမ်းထဲမှာနေကြတာပေါ့အက်စားတွေကမနေ့ဆိုအလုပ်သွားညဆိုရင်မူပြီးမှပြန်လာကြတော့အစောပိုင်းကဘာမှမထူးခြားပါဘူးညတော့အိတ်ခမ်းမှနေတဲ့အက်စားလေးတွေကတခြားကိုအလဲသွားရင်အဲ့ဒီမှာပဲညအိတ်လိုက်ကြတယ်အိမ်မှာပိုက်ကြီးတဲ့နဲ့သူ့ယောက်စားပဲစံခဲ့တာပေါ့အရှင်ညတွေတော့ကအိတ်ခမ်းမှာမူယူနေတဲ့အောက်စားလေးတွေအဲ့နေရာဆောင်ထမနာဖြစ်ပေမဲ့ဒီညမှာတော့ဘယ်သူမှမရှိရဆောင်ဖက်ကြီးတယ်လေပူရာနဲ့အိတ်ခမ်းထဲကနေအိတ်ခမ်းကိုဖြတ်ပြီးသုံးလုံးလဲကဖုန်းကြည့်နေမိပါတယ်ဒီလိုနဲ့ဖုန်းကလေးနဲ့ဖုန်းကင်မရာဖွင့်ပြီးကြည့်လိုက်ချင်းမျက်နှာစက်မှာလူပုံစံမဲမဲအရေးလိုဟာကြီးကကင်မရာထဲမှာဆောက်ထိုးကြီးပေါ်နေပါတယ်မျက်စိမာလာမသိဘူးဆိုပြီးဖုန်းကိုဘေးဖြေပြီးကြည့်တော့ဘာမှမမြင်ရပါဘူးဖုန်းနဲ့မျက်နှာချက်ကိုပြန်ကြည့်တော့မဲမဲအရေးကြီးကဆောက်ထိုးကြီးပေါ်နေပြန်တယ်ဖက်ကြီးတဲ့ကတတိကောင်းလို့ကြောက်စိတ်အရင်ကြီးတော့ဘာမှမဖြစ်ပါဘူးပါလေဟာဆိုပြီးဖုန်းကိုဖယ်ပြီးဒီအတိုင်းမျက်နှာချက်ကိုမိုးကြည့်လိုက်ချိန်မှာတော့အောက်ဆုံးမမေအကောင်ကြီးကသူ့ကိုလမ်းကြည့်ပြီးအောက်ကိုစဉ်းစားလာတာကိုဖုန်းထဲမှာမဟုတ်ပဲမျက်စိနဲ့တက်အပ်မြင်လိုက်ရချိန်ကျမှသူလည်းအယံကိုကြောက်လန့်ပြီးထောက်အောင်ပြီးတော့တယ်။သူမရဲ့အော်တန်ကြောင့်အိတ်ခမ်းထဲကအယောက်စားဖြစ်သူနဲ့ဘေးအိမ်ကလူတွေလည်းရောက်လာခဲ့ကြပါတယ်။မကြပါဘူးသူတို့လည်းအဲ့ဒီအိမ်ကနေပြောင်းရွှေ့သွားခဲ့ပြီး
အဆိုပါအိမ်မအိမ်ငါးပြေမမြဲပဲယခုအခါငါးနေရဲ့တူပဲမရှိတော့ဘူးလို့သိရှိရပါကြောင်းဆက်လက်ပြီးတော့စာရေးဆရာလူမြန်မာရဲ့အစ်စ်ကြီးတူဖျားလေးအဆောင်နဲ့အမအောင်ဖြူဆိုတဲ့ဖြစ်ရမှာဆက်လက်မျိုးဖြစ်ပါတယ်အချိန်ကာလအားဖြင့်ပကံပြည်မှာကြစွာမင်းကြီးနန်းဆန်တဲ့အချိန်ကာလကပေါ့ကြစွာမင်းဆိုတာကအနော်ရထဝင်စားတဲ့ပကံမင်းသုံးဘဝတည်းကတဘဝပါထို့အချိန်မှာပကံရဲ့ငှက်အောက်ခံအောက်မြုပ်သုံးမြုပ်ကိုစားရတဲ့သုံးမြုပ်ရှင်ကပါရဝတီမြုပ်ကိုတီးရမှာမြုပ်ရိုးတိုင်ကိုထုံမရဖြစ်နေပါတယ်ပညာရှိတွေကိုမင်းမြန်တဲ့အခါနမင်းမှာအောင်ပါတဲ့တနည်းကလေးတမီးတယောက်ဖြားလေးကိုပက်လျက်တန်ခမောက်ကိုဆောင်တပြေခတ်ကိုနားမှာပန်လို့လာလိမ့်မယ်သူမကိုစေးပါကမြုပ်ရိုးတိုင်ကိုထုံနိုင်ပါလိမ့်မယ်လို့ရှောက်ထားကြပါတယ်အဲ့ဒီအချိန်မှာသုံးမျိုးရှင်ရဲ့ပိုင်နဲ့ထဲကပညာဗလာအမတ်ကမြို့ဝင်ရဲ့တမီးကိုညင်းပြီးရာဇကြီးတယောက်ရဲ့တမီးမအောင်ဖြူကိုလက်ထပ်ယူခဲ့ပါတယ်။ဒါကိုမြို့ဝင်ကမကျေနပ်တော့ပညာဗလာအမတ်ကပုံကံဖို့အကြံစီနေတယ်ဆိုပြီးတင်းလွင့်တယ်။သုံးမျိုးရှင်စီကိုလည်းဂုံချိုးစကားဆိုပါတယ်။မြို့ဝင်ရဲ့စကားကိုသုံးမျိုးရှင်ကယုံပြီးပညာဗလာအမတ်ကိုဖမ်းဆီးထောင်ထားထားလိုက်တယ်။စောမောလာပါတယ်လို့နာမည်ကျော်တဲ့ပညာဗလာရဲ့အညီမဖြစ်သူမမင်းလာကိုပါတင်းယူဖို့အကြံစီပါတယ်။မမင်းလာကအသက်အောင်လို့မိမိကိုမိမိအဆုံးစီရင်သွားခဲ့ပြီးသုံးပန်လာအနှက်ဖြစ်သွားပါတယ်။ဒီနေရာမှာအရင်ပွားဆရာလေးရှိပါတယ်။သုံးပန်လာလို့နှက်သမိုင်းမှာမမင်းလာအပြင်တခြားနှက်တွေကိုခေါ်တာလည်းရှိပါတယ်။အရန်လာတယ်လို့နာမည်ကြီးတဲ့အမျိုးသမီးတွေအစိမ့်တယ်လို့နှက်ဖြစ်ရင်သုံးပန်လာလို့ခေါ်တလာတော့မဆွေနိုင်ပါဘူး။နောက်တစ်ချက်ကစီးပညာအရဆိုရင်လူတစ်ယောက်ကမိမိကိုမိမိအသက်အောင်ပြီးတက်တယ်လို့မရပါဘူး။ဖြစ်နိုင်တာကလူစုံတစ်ယောက်ကမမင်းလာကိုခေါင်းအောင်လို့အရာနဲ့ဖိတက်ပြီးကိုကိုကိုတက်တယ်သွားတဲ့အောင်တည်င်းလွင့်တာမျိုးလည်းဖြစ်နိုင်ပါတယ်။ဒါကတော့ကျွန်တော်ရဲ့အမိတသက်ပါ။ရာဇကြီးတမီးမအောင်ဖြူလဲမိမိရဲ့ရက်စာအဖမ်းခံရတဲ့အခါတော့ထောင်ဝင်စာတွေ့ဖို့မြို့ကိုလာခဲ့တယ်။ဆက်ပြော့စားတော့ဖို့ယူလာတဲ့ဒေအိုးကိုအပူတန်ခံနိုင်အောင်လို့ခေါင်းမဆောင်။မိဂလာအိုးထောင်ဝင်အိယာလေးကိုဖြားနေပတ်ပြီးရင်မပိုက်လို့လာခဲ့တယ်။နားမတွေ့တဲ့တပြေခက်လေးကိုနားမပန်လို့ပေါ့။တပြေပန်တာကသူ့ရက်စာအတွက်နမိတ်ကောင်အောင်ပန်လာခဲ့ပုံရပါတယ်။မြို့ရိုးတိုင်ထူတဲ့နေရာကိုရောက်တော့ရဲမက်တွေလည်းအဆက်အလက်တွေနဲ့ကန့်ညီတယ်။တနင်္ဂနွေတမီးနမင်မလည်းအောင်ပါတယ်လို့ဆိုကမအောင်ဖြူကိုပဲမြေရိုးတိုင်ထုမဲ့တွင်းထဲထည့်ပြီးအပေါ်ကနေအိုင်ဆိုင်ကစတေးလိုက်ကြပါတော့တယ်။ဒီခဏလေးမှာမအောင်ဖြူကအပအတိုင်းဆွတ်ကောင်းခဲ့ပါသေးတယ်။အပြစ်မရှိဘဲငါတီးခဲရတော့တာယာဝတီနယ်တွေစင်ကောင်းမြင်းကောင်းမထွန်းကားပါစေနဲ့။ထွန်းကားပါကအသေးဆိုးပါစေ။ဘုံကြီးတဲ့အက်ဆာမပေါ်ပါစေနဲ့။ပေါ်ခဲ့တော့ငယ်ရယ်စင်မှာလွန်ပါစေ။ဘုံကြီးတော့မိမ့်မတ်မပေါ်ပါစေနဲ့။ပြည့်တန်စာပေါ်များပါစေ။တာယာဝတီနယ်ဒီကြီးပေါ်တော့တဲ့ချင်းမရှိပါစေနဲ့။ဖြစ်လျာဘဝတွေသိရပါတော့လင်ယောက်သားပညာဗလာနဲ့ပေါင်းသိရပါစေလို့ဆုတောင်းသိစာဆိုလာခဲ့ပါတယ်။မအောင်ဖြူရဲ့ကျင့်ကြံကြောင့်တရားဝတီနယ်မှာလူမိုက်တွေပေါ်များပြီးမငြိမ်သက်ဘူးလို့လည်းဆိုကြပါတယ်။မအောင်ဖြူကတေတာနဲ့ဘလူးမတန်းဖြစ်သွားပါတယ်။သူ့တကူနဲ့ထောင်ထဲကယောက်သားဖြစ်သူပညာဗလာအမတ်ကိုကယ်ယူကသူမရဲ့အပိုင်ငယ်ထဲမှာပေါင်းသိနေထိုင်ခဲ့ပြီးတယောက်သားလေးတယောက်မွေးဖွားခဲ့ပါတယ်။လူနဲ့ဘလူးမဆက်ပြီးမွေးရမို့ခွန်အားဗလာကြီးမာတယ်။ခြေဖွားကတထောင်လောက်ရှိလို့ခြေရာတထောင်မောင်မဲခေါင်လို့လည်းခေါ်တယ်။မောင်မဲခေါင်ကအရွယ်ရောက်လာတော့သူသားတွေရှိရအရက်ဒေတာကိုပြန်စင်လာခဲ့တယ်။မိခင်ဘလူးမကြီးရဲ့လက်ကနေဖခင်ကိုခေါ်ပြီးထွက်ပြေးဖို့အကြင်ကြင်ကြိုးစားရနောက်ဆုံးမှအောင်မြင်သွားခဲ့ပါတယ်။ဘလူးမလည်းအရန်ချရတဲ့ရင်းနဲ့သားတို့အဝေးကိုထွက်ခွာထားတာကိုကြည့်ရင်ပွဲနာကြလို့တည်ဆုံသွားရပါတယ်။ဘလူးတွေရဲ့တဘောကသူတို့ပိုင်နက်ကိုကြော်ပြီးထွက်ပြေးရင်စမလိုက်နိုင်ပါဘူး။မအောင်ဖြူကဘလူးဘဝကနေတေခါလီမှာသူ့လူဘဝကမျက်နှာတံပိုးထားခဲ့တဲ့မင်္ဂလာဦးဖြားလေးကြီးကိုစိတ်ဆွဲပြီးကြားလေးဆောင်နဲ့ဖြစ်သွားရပါတယ်။ဒါကြောင့်ကြလေးဆောင်နဲ့လို့ခေါ်တာပါ။ကြလေးဆောင်နဲ့မအောင်ဖြူပါ။အပျော်တဲ့နှက်မိတဲ့လူတွေချာမှဖြစ်ရှားပါတယ်။ကြလေးကိုအဝတ်ပဲတနခါလူပြပြီးအမျိုးသမီးတွေဆုလို့နှက်မိရတဲ့လေကယနေ့ထိတာရှိနေပါသေးတယ်။ဘာပဲဖြစ်ဖြစ်အောက်နဲ့တွေထဲမှာတော့ကြလေးဆောင်နဲ့မအောင်ဖြူကိုအစ်စ်နဲ့ပတ်သက်ရင်အရာသာပြီး respect ပေးရမှာပါပဲ။ဘဝအဆက်ဆက်သူမရဲ့ချစ်သူကိုပေးဆက်ပြီးချစ်သက်တွေပြခဲ့သူမလို့ပါ။ဆက်လက်ပြီးပြစ်ချလိုက်ရမလား။ပြစ်ချလိုက်ရမလားဆိုတဲ့ဆက်လက်မျိုးဖြစ်ပါတယ်။အချိန်တော့စံကြောင်းခဲ့ပါပြီကျွန်တော်ရဲ့အသက်9နှစ်8နှစ်ခန့်ကဖြစ်မဲ့ခင်ပါတယ်ကျွန်တော်ရဲ့မိဘတွေကအစိုးရဝန်ထမ်းတွေမို့တာဝန်ဆိုင်ရာအရက်ဒေသတွေစီမှာတွားရောက်တာဝန်ထမ်းဆောင်ရပါတယ်ကျွန်တော်ကတော့ရန်ကုန်မှာနေပြီးမူလတန်းကိုအဖိုးအဖွားအိမ်ကနေစောင့်သက်တယ်အဖိုးကအနာမကြားရလို့နှကြက်ကရိယာလေးကိုနားမှာတတ်ထားရပါတယ်နှကြက်ကရိယာကိုတတ်ထားတယ်ဆိုတော့လေကျွန်တော်တို့ကအဖိုးနဲ့စကားပြောရင်အသက်အကျယ်ကြီးလုပ်ပြီးလက်ဟန်စင်ဟန်နဲ့စကားပြောရပါတယ်တော်တော်လေးပြောရင်အဖိုးကမကြားရပါဘူးအဲ့ဒီအချိန်မှာဟုတ်ကသူရဲ့လုပ်ငန်းတွေကိုတစ်ခါတလေမှလာကိုယ်တိုင်တွားရောက်ကြည့်ချက်လေးရှိပြီးအများအားဖြင့်တော့သားသမီးတွေနဲ့လာလွယ်အပ်လောက်ကန်ထားစေခဲ့ပါတယ်အသက်လေးရလာပြီးမို့တရားထိုင်စဉ်အိမ်ကိုမပြတ်ဝင်ထွက်နေတဲ့သူ့တပည့်တွေမိတ်ဆွေတွေနဲ့လာစကားပြောရင်းအချိန်တော့ကိုကုံလုံစီတာများပါတယ်။ဒါရောက်စကားပြောသူတွေကအဖိုးနဲ့စကားပြောရင်သူတို့လည်းအသက်အကျယ်ကြီးတွေနဲ့ပြောကြရတာပေါ့။ညာတော်အဖြစ်တော့သူတို့ဖြစ်တန်းခဲ့ရတဲ့ရှေးရအဆောင်တွေတရားစာပေတွေအဆောင်ဥတ္တဝင်စာလာတွေကိုဆွေးနွေးကြတာများပါတယ်။တစ်ခါတည်းရန်လေပရလောကအဖြစ်ဖြစ်တွေကိုပြောတတ်ကြပါလိမ့်တယ်။တရေတစီတွေအကြောင်းကိုပြောပြီးဆိုရင်တော့
ว่าแต่นายชินจุนว่าพ่อรู้สกาวันยังบีว่าไม่ยอมมาเรียนยาวกับบ้าบีพ่อว่ายินดีจังหัวโตตัวยาลักษณ์เราหาตรงนั้นสิ่งแรกกูเลือกทางมาชาบีสกาวีพยนิตาดีแต่ยังตัวพ่อรู้ยาสกาวันยังมาพิชาลายามละพิชาลายามละสุดเลยพ่อรู้ก้าวสั่งอันซังหูพิจูนิจาบารีที่อันซังหูยินดีอ่ะพี่พี่พี่ลาวุสันเราทราบผู้พิจาบาถ้าการนั้นเราไม่ตีบ่าวที่สั่งเนี่ยพัตตลูมุกเวอันยังว่าสารียาชินีนายมาเร่ชินีนามีพ่อจีดีสกาวันยังนี่ตัวจ่าที่มาตากเขบุเร่พิชาลายามละที่รู้บ่าดูดีอ่ะกับอาศัยอัศมาอิงเกลีดูเย่ประตูมาไต่ผู้มาพิจารณาเอาใครมาบาร์เรสูเร่เชื่อเราอาชากะสิงคโปร์พันธะจี้อ่ะสเปนดูเย่ละเอามามุชิมาลาชาส่งตัวเขบาร์บีเนี่ยมาบีโกเล่สเปนดูเย่สมบัติปงเจนิจาร์เนี่ยมาบีเทียอี้จี้เย่ยินเชื่อใจอย่างรีแต่อารีเนี่ยมุชิบยังไงเนี่ยอยากรีกูแทนดูละเอามาอย่างอิงเกลีก็ยินเชื่อสิ่งนี้เลยไอ้ยี่เซม่าอิงเกลีเนี่ยตัวเนี่ยมาบีเทียกูปาลาร์เอินเดียตั้งเย่ตาอันยาสุกาเลยเนี่ยมาบีมามันนี่แค่เยสกปรกนี่แหละอังกฤษตัดตัวนี่อ่ะดูอินเดียอุปยังหุบยันซาบาร์เลยไอ้ที่เขามามาอยากคู่อ่ะก็มีเงาตอนยังประมาณนี่แหละอินเดียลุ่มอยู่แต่เทศนิมมอนนั่นแหละป่าววิ่งเข้าบาร์เลยตัวเล่มันนี่เยอะเนี่ยก็ยันซาไม่พอทวีเมตัวเป็นใครเนี่ยช่วยดีกูตัวบาร์เลยยิ่งมัวใจป่าวช่วยทุกจีเนี่ยส่วนนั้นมันอันนี้เชื่อในเลยตอนนี้ตัวเล่ช่วยทุกจีอยู่อินข้ามูอัดเป็นประมาณพอปีท่าเข้าใจเอเอซีซีพี่มาเปลี่ยนอายุไม่พอพิจารณาตัวหนูลงอินเดียก็ยังไม่เอาเข้าไปแล้วมาจะเป็นปงเจลีนุยและฉันเนี่ยตีส่งตัวเข้าไปตัวตีส่งตัวรู้ช่วยดีกว่าส่วนแล้วเนี่ยสิ่งเนี่ยอินจีเทมาตีเยือกพิจารณาเข้าไปบ่สิจิกาละอัตวิมาก็เลยเอ็งเหี้ยวปัจจุบันวิมีมันเยี่ยงอินเดียหลานี่ตัวเดียวยังเอาแต่เนี่ยพิจารณาอย่างละพิจารณาอย่างละสุดเลยอัตนาจีเรปีปีสามนั่นก็ลาบไปอินเดียเลยตีเยือกเข้าไปอินจีพิจารณาเมียชิดารู้ลาบทีหลังเนี่ยตัวที่อากาบาสิจิปีลูยามานังเงาลุลยืนเส้นมีท่าทางในเสมอจิตเล็กตัวใหญ่มามันยิงแต่ตาซ้ำตัวที่ท่าบีมามันเยี่ยวร้านเนี่ยตัวใหญ่ตัวคุ้มันนี่แหละเลมิอันเนี่ยก็ยังงงทว่าล่าซาเลยลูกกับแม่ก็เสมาปีนี่เสียก็ไม่ชินเนี่ยเด็กก็เรียนยาวนี่นะบุไอ้ตีเยี่ยวเท่าเด็กน้าแม่จีเร่ยืนเป็นตัวไม่ชินจะสีชนะจะสีเนี่ยปีไปเชื่อแม่นี่แหละเอ็มจะสีเท่ามามาทุ่งสักเขียนปีมาจ้างมันละวินิจฉัยอะไรตัวลูกก็เลยทุ่งสักอันไหนยาวดันเนี่ยเอ็งเขาบอกกันนี่พิชานายามละพิชานายามละสุดเลยอัตันจีเรียบีบีแต่ยังรู้ว่าทำงานตัวละบาเบตัวมาทำงานเป็นแม่คิดจีกับเย่พี่สยามีกับมาชินเนี่ยแต่ไม่เป็นนิจายาบาร์เลยทีหลังเนี่ยแต่ยังตัวยังเสมาท้องเสียได้พิชานายามละสุดเลยออร์แดนจีเรียทั้งละเสมาอยากได้พี่ตัวเล็กเสพบ้างเนี่ยแต่เราบอกพิชาจีนละพิชาไรกว่าสุดไปอพยพไรมีเลยไอ้ที่เราพยพไรกันเนี่ยข้าวโบราณนี่เท่ากับเท่ากับพิชาละบาลีโอเป็นจีโร่ช่วยทุกทีพี่นี่แค่เลยอพยพสกาเรปาระอธิเอซากาโรลูกที่ปองลงเราชีเดชวยดงจีบาร์เลยเอริกาซาโลซึ่งยังตั้งเลมิอาเล่ชนะตัวเขปีเอ็นจีก็เลยเปลี่ยนเลยพูดเปลี่ยนหนุนเขซาเลยฮินดูโยยาปองอันใดเอ็งก็เปลี่ยนสาวเขเรลุเลยสู้จ้าบาร์เลยเอซองตัวเดียวตัวอีสูบีกูตัวเดียวพูดไปเขซาบาร์เลยที่สี่ก็สวยเลยสิกันยิ่งเกินตัวลงเนตูบาร์เลยทุกเซงาซาโลเอ็นจีมาออเดนจีก็มาใจอารมณ์บ่าวสวยรู้มีดีตาคู่กามิสวาสวารอที่พี่พี่ก็ยังคงมาพี่พี่เขารำมาหุบไปสามเนี่ยคือมาพี่พี่เขาเรื่อยๆอยู่สามอยู่เลยสิบารีเลยโอเคทีนี้เราดีแล้วป้าเป็นน้องเงาเย็ดดีมาเลยคุณรู้สิวินซาเสียก่อนเนี่ยที่ยังมาปรับโลกาสลันดีกูพี่พี่เต็มสับไปองมาหมดสั้นๆสั้นอยู่อาบิจาพบไม่เนี่ยองน้องคุณสลันดีกูส่งดีน่าสิงคันซาปีเกจัดดูมีอารมณ์ก็เส้นนั่งชั่งนั่งจะมีจับบาดเจ็บจะมาเรียนเจ้า